တယ်ပြောမနေဥစဉ်ရတော့ဟောမှာပဲဥစဉ်ကမှန်တယ်ထင်ပြောမှာပဲဟိုတော့ဥစဉ်ကတတိရှိတယ်မိုင်းမားတယ်လို့ကိုခံမယ်တတိရှိတယ်မိုင်းမှန်တယ်လို့ပဲပြောမယ်တတိရှိတယ်ဟောပြီလားအဲ့တော့တတိလို့ခေါ်ပါတယ်တတိဆိုတာမိုက်တာမဟုတ်ဘူးမိုင်းမားတယ်လို့ဝန်ခံရတာတတိမှန်တယ်မှန်တယ်လို့ပြောရတာပါလေတတိအေးတတိရှိတယ်ဘာလို့တတိရှိရလဲတရားအထုတ်ထားတယ်တရားနာထားတယ်တရားကျင့်ထားတယ်ပွားထားတယ်တနေ့တနေ့ပွားတဲ့စိတ်နဲ့မေတ္တာစိတ်နှမျိုးပဲနေပါတယ်တနာတဲ့စိတ်ရဲ့ပွားတဲ့စိတ်ရဲ့မေတ္တာရင်တော့မှဂရုဏာတွေပါမလာဘူးလားပါပါပါအေးဦးစင်းရဲ့စိတ်ကစိတ်ညီလို့ရံငေါ်လူတွေစိတ်ညီဆိုတာသိလားစမ်းရီထွက်မဲ့နေရာကိုဘာခေါ်လဲစိတ်ရှိတယ်စိတ်နဲ့ရှိမနေဘူးလားအဲ့ဒီနေရာကရေကအမြဲတမ်းထွက်မနေဘူးလားအေးဦးစင်းမလို့လင်းလို့ထားရင်အဲ့ဒီမေတ္တာဓာတ်ကအရင်နိုးပါလေ။နော်ဒါလှုပ်ဟောတာမဟုတ်လှုပ်ပြောတာအလကားပဲ။တဏီကုံနေတာတည်တနာတဲ့စိတ်မေတ္တာစိတ်ကဖယ်ထုတ်လို့လည်းမရဘူး။ဓာကြီးကိုပဲဟိုခဏခဏကလည်းမိပြောက်လို့လည်းမရဘူး။တနာတဲ့စိတ်အော်သာသနာတော်ကြီးကြွယ်တော့မှာပဲဆိုရင်လိုက်တာနော်။အော်လူတွေဒီအာယုံကာမဂုဏ်ထူပြောလာပြီအဲ့တို့ကြောင့်ဘာသာတရားအလေးမထားတော့ဘူးအဲ့တော့ကာမဂုဏ်နောက်လိုက်တော့ဒီသာသနာကိုရင်တော့ဒုက္ခပါပဲဆိုတဲ့စိတ်ကဒီစိတ်ပဲဖြစ်နေကြံနေချင်းကကိုယ့်အကူပွားတယ်အော်ဘာလို့မှပြောလို့မရတော့ဘူးငါလည်းဆွဲလို့မရတော့ဘူးကယ်လို့လည်းမရတော့ဘူးငါတောင်းဝန်ကြည့်ပြီဦးစင်းတို့ယောဂီတွေဦးစင်းတို့တရားပြတာဦးစင်းနဲ့မကျင့်ရသေးတဲ့ယောဂီအသစ်တနေ့ကိုတနေ့ကို4500ရှိပါတယ်ယောဂီအသစ်နော်နှစ်စဉ်အသစ် 4500ရှိဦးစင်းတို့ဆရာလေးတွေယဟန်နေအေးပြက်တာတစ်နှစ်ပတ်လုံးမနာဘာဖြစ်လို့လဲမေတ္တာကြီးလို့ဂရုဏာကြီးလို့စေတနာကြီးလို့ပါမေတ္တာဂရုဏာစေတနာဘာကြောင့်ကြီးတာလဲခင်ဗျားတို့ညံ့တာပဲဓမ္မရှိလို့တဲ့ဘာရှိလို့လဲဓမ္မအမလီခင်ဗျားတို့စိတ်ကအိမ်ရောက်နေလားမသိဘူးတရားရှိမှမေတ္တာကြီးတယ်တဲ့ဟုတ်ပြီလားတရားရှိတော့ကိုလိုတရားမရသေးတဲ့ပုံကိုယ်တွေတဲ့တန်တရာကြောက်တဲ့ကြမှာစိုးရင်ပြီးတော့သူတို့ကိုမေတ္တာမထားဘူးလားရသေးခြင်းနဲ့တနာတဲ့စိတ်ကောထားပါချားတယ်ကေတီနဲ့စိတ်ကောထားပါအဋ္ဌိစိတ်နဲ့ဦးစင်းတို့တစ်နှစ်ပတ်လုံးတစ်နှစ်ပတ်လုံးတော့နေတာဘွာတွင်3လကလည်း24နာရီထိအောင်ဆောက်ရှောက်ရတယ်ဘွားမကြွတည်ဘူးတရားစခန်းအနေနဲ့တောက်လျှောက်သွားနေတာနှစ်ပတ်လေပါလေဦးစင်းတို့ဘက်ကသာသနာတော်ကြီးကိုစွန့်နိုင်တဲ့ဘက်ကဦးစင်းတို့လက်မောင်းတစ်စုံကျူးစားပါလေကိုယ့်အရေးကိုယ့်အရာကိုယ့်ဝင်ဝိုင်းထဲမှာကိုလိုရမယ့်အလုပ်ကိုကြက်ကြက်မမဆောက်ရှောက်ပြီးတော့တရားဓမ္မတွေကိုနှတ်တော့ချွေးတော့ကအစယူရတာအစအကုန်အစွမ်းကုန်လုပ်ပေးတယ်စီးပါတာအစတုတ်ချင်တုတ်ပေးတယ်ချွေးထွက်တုတ်ပေးတယ်လမုံတဆုံမြတ်စွာဘုရားရဲ့ကိုစားမေတ္တာကရုဏာစေတနာကြီးကြီးနဲ့နှစ်စဉ်ကယ်တင်နေပါလေဒါဥစဉ်လို့ဆိုနိုင်တာဟုတ်ပြီနော်အခုကတော့ဥစဉ်ကသုံးမစကားပဲပြေးနိုင်ပါတယ်တဲ့ကိုစိတ်ကိုပညာပါမသိမီပညာပါသိရင်ဘလူးကိုင်းကြီးတရေဘုံကြီးပိတ္တာဘုံကြီးတိရစ္ဆာန်ဘုံကြီးတိရစ္ဆာန်ခန္ဓာကြီးသိုးတဲ့ဘဝကြီးကိုမရောက်အောင်ကယ်တင်ကြပါရှောင်ကြပါတင်ကြပါဒါနှုတ်တော်တယ်လိုက်နာတာမလိုက်နာခင်ဗျားတို့လို့ဟုတ်ပြီလားအေးအဲ့တော့ရာဂဒေါသချုပ်ဖို့ကနံပါတ်1ကသိတဲ့အခါမှာဟာရိခန္ဓာကိုယ်ကြီးကြိုက်တဲ့ဒေါသချုပ်ဖို့ကတော့ခမားတို့မဖြစ်မနေကြိုးစားရလိမ့်မယ်။ဘယ်မူနဲ့ကျင့်ကျင့်ဘယ်ဆရာနဲ့ကျင့်ကျင့်ဘယ်နေရာမှာပဲကျင့်ကျင့်နဲ့အသေးတတ်ဖို့လိုပါတယ်။ဘာလို့လဲ?သူကသူဘာမူတွေညာမူတွေမသိဘူး။နော်ဥစဉ်ပြောတာအသေးတတ်ဖို့ပဲ။ဟောပြီနော်။ခိုးဆရာကောင်းတာမကောင်းတာဥစဉ်မပါဘူး။ခုနီးဒီနီးမပြောမပါဘူးအသေးတတ်ဖို့လိုတယ်ပြီးတတ်ကြည့်အသေးတတ်ပြီလားကောက်ကိုစေးတရားမှာတော့မသေးကြဘူးလားမဲမပေါက်ဘဲနဲ့မဲမနိုင်ဘဲနဲ့ပေါက်တာကတော့အောင်ပါလေသေမဲပဲဟုတ်ပြီနော်အေးအဲ့တော့အသေးတတ်ချင်ရင်တော့အချားမှာလည်းလိုက်ရှာပါဦးသိရှိမှာတော့ဆရေစကန်းဝင်နိုင်အောင်ကြိုးစားပါဟုတ်ပြီနော်အသေးတတ်အောင်ပြပြီးမယ်ဒါပေမဲ့ရာဂဒေါသခဏလို့အကျံသာဒုက္ခတွေချုပ်ရတဲ့ပုံစံတွေကြတော့ဥသိရှိမှာအချောသာဝင်ပြီးတဲ့ခါကြတော့ဟိုဘက်ကိုရှေ့ဆက်လျှောက်တဲ့ခါကြတော့မရောက်နိုင်တော့ဘူး
အဲ့တော့ဥစဉ်ကမေတ္တာစေတနာနဲ့ပြောတယ်ခမရတို့မှာကလည်းသားနဲ့မယားနဲ့ဇီးပွားနဲ့နော်အဲ့လိုရှာနေတဲ့ဇာတိကလူကျင်နာကမဲ့တိဖို့ရီလူကျင်ညာတာနိဗ္ဗာန်ကြီးလူကျင်ညာတော့လက္ခဏာတွေဉာဏ်စီတွေမတက်ချင်ဘူးလားတက်ချင်ပါတယ်တက်ချင်တယ်ဟောပြီနော်တက်ချင်တော့ခမရတို့ဗဏ္ဍရက်ပေးနိုင်တယ်ဆယ်ရက်တလတနည်းပေးနိုင်လားမပေးနိုင်ဘူးအေးအဲ့ဒါကြောင့်မလို့ဒီဘက်ကြတော့အရိယာမဲ့တက်တော့အရိယာမဲ့တမာတိကိုရောက်ဖို့တမာတမာတိဖြစ်ဖို့အ ਨੇ ဆုံးပထမဇန်နဲ့တူတဲ့တမာတိဖြစ်ဖို့တမာတိရတာတော့မှရင့်ကျက်ဖို့တမာရင်တွေဖြစ်ဖို့လိုပြီတဲ့အဲ့ဒီတမာရင်ရဖို့ဆိုတာကရေစစ်နဲ့တူတဲ့နိဝရဏတရား၅ပါးကင်းပြီးမှရောက်မှာတဲ့အဲ့တော့တရားအထုတ်တဲ့ဒုက္ခရင်တွေကြော်ပြီးကြော်ပြီးတော့ဒီဘက်ကြတော့နော်တမာရီတက်ပြီးတက်တဲ့အခါကျတော့ဘာနဲ့သွားရှင်ရမလဲ။ဒါရှိရောက်သမီးရှိရောက်အလုပ်ရှိရောက်ဟိုရောက်ဒီရောက်ဟိုရောက်ဒီရောက်စိတ်တွေနဲ့မတိုးဘူးလား။မတိုးပါဘူး။အဲ့ဒါကိုသတ်ဘယ်နာသတ်သတ်ဘယ်သွားသတ်သတ်ဒီစိတ်ပဲတိုးမှာ။ဘယ်ရိသာသွားသွားဒါပဲမတိုးဘူးလား။မတိုးပါဘူး။ဘာဖြစ်လို့တိုးတာလဲ။ကိုယ်စိတ်ထဲမှာကနိဝရဏတရားပါသွားလို့ဘုန်းကြီးကပြတာလားကိုယ်စိတ်ထဲမှာပါသွားတာလား။ခင်ဗျားတို့ရေတောက်တော့အမော်နယ်တွေရှိရင်တောက်မလားဒီ။ရည်စင်းနဲ့စစ်မတော့ဘူးလားအေးအဲ့ဒီလိုပဲအမောအနေနဲ့တူတဲ့နိဝရဏတရားတောရောက်တောင်ရောက်ဟိုတွေးဒီတွေးဟိုရောက်ဒီရောက်အတိတ်ရောက်အနာဂတ်ရောက်ပေါက်ပြရရှောက်ရောက်နေတဲ့စိတ်တွေအဲ့ဒီစိတ်တွေနိဝရတရားတွေကိုမပယ်ရှားရသေးပဲနဲ့ဘယ်ယုံနာမှမမြင်ဘူးပရမတ်ယုံနာကြီးမြင်မှာမလားမမြင်ဘူးခင်ဗျားတို့အဲ့ဒီနိဝရတရားကိုကင်းအောင်ကျင့်တဲ့အကျင့်မှန်သမျှဘယ်ဤသာသွားသွားဒါပဲဟုတ်ပြီလားအဲ့လိုမှမဟုတ်ဘဲနဲ့ပေါ်တဲ့စိတ်တွေရှောက်ရှုတိုင်းရတော့ပြီးမလားပြီးပါဘူးမပြီးတော့ဘာရှုမလဲဒီစိတ်ပဲအေးတရားကျင့်တယ်ဆိုတာမရှုပ်ဘူးရှင်းရှင်းလေးလူရင်းပြောရင်တတိမလွတ်ဘူးပဲဒါပဲကြိုက်တဲ့နီးနဲ့တော့ကြိုက်တဲ့အကျင့်ကိုကျင့်ကြိုက်တဲ့ဤသာသွားတတိမလွတ်ဘူးပဲတတိလို့ရင်ပါခေါ်မလဲမောဟမောဟကိုင်ရာကဒေါသတွေပါမလာဘူးလားအနေမောတွေထမလာဘူးလားအေးဦးစင်းရှိကအချောသားလွတ်လိုက်တယ်အချောသားပြီးတဲ့ခါကျတော့အိမ်ကျတော့ဦးစင်းရှိတဲ့နောက်တစ်ခါလာစရာမရှိဘူးဝါတွင်းကလည်းမလာနိုင်ဘူးမလာနိုင်တော့အဲ့ပုဂ္ဂိုလ်တွေဘာဖြစ်လဲဆိုတော့နော်ဘယ်လိုလျှောက်ရမှာလဲဘယ်လိုလဲညာလိုလဲနဲ့ဇဝေဇဝါတွေဦးစင်းကသေးသေးချာချာရှင်းပြတာတော့မှရောင်းလဲလဲမသိဘူးဟုတ်ပြီလားအဲ့တော့လူရင်းတစ်ခုတည်းမှတ်ထားတရားကျင့်နေဆိုတာသတိမလွတ်တန်ထားတဲ့အလုပ်တစ်ခုတည်းပါဟုတ်ပြီနော်ရှင်းရှင်းလေးဘယ်မူနဲ့ထားတာဘလို့ထားတာနာသီဝထားတာဗိုက်ထားတာဘယ်ကမဏနဲ့ထားသတိမလွတ်ဖို့ပဲဟိုလိုရှိတယ်ဒီလိုရှိတယ်မသိဘူးသတိမလွတ်လို့ပဲသတိထားဖို့ကလွယ်လွယ်နဲ့ရပါမလားဝရိယစိုက်ထားမှရမယ်မဟုတ်ဘူးလားဝရိယရှိမှသတိရှိမယ်ဝရိယကလည်းထားခြင်းလို့ထားတာမဟုတ်ယုံကြည်မှထားမှာတဲ့တရားရှိမှတရားဘူတဲ့တရားအပြော့နဲ့မရဘူးဝရိယဘူဝရိယအပြော့နဲ့ရမလားတတိဘူတတိပြော့နဲ့ရမလားတရားဝရိယတတိကြီးမားတဲ့အာကောင်တဲ့အဲ့ဒီတရားဝရိယတတိမျိုးမွေးနိုင်မှတရားရမယ်ဘယ်ရိတ်တာသွားသွားဘယ်တိုးတဲ့သွားသွားမြေကြီးတွေပဲတူးနေတယ်အဲ့ဒီတရာဝရိယတတိသုံးချက်ကလည်းတဲ့မွေကဖားကိုကြိုက်တော့လွတ်သလားအေးစိတ်ကိုသတိဝရိယသဒ္ဓစေတသိက်သုံးလုံးကမလွတ်တမ်းအုပ်ချုပ်ပြီဆိုရင်အဲ့စိတ်ကကမ္မထမ်းမှာတီးမနေဘူးလားကြိုက်တဲ့ကမ္မထမ်းအရာကိုတမာဓိလို့ခေါ်ပါသည်ဟုတ်ပြီနော်တရားအားထုတ်တယ်ဆိုတာနီးတွေဟောရီဒီဟာတွေဘေးချိလိုက်ပါတဒဝရိယတတိတမာတိအဲ့ဒီစေတသိက်လေးလုံးကစိတ်ကိုခိုင်ခိုင်မြဲမြဲမလွတ်တမ်းမအားတမ်းမနာတမ်းတတိငါခဏိကအနည်းဆုံး9နာရီ10နာရီလောက်ကိုပြောတာမအားရင်9နာရီအားရင်10နာရီအဲ့ဒီခဏကိုရတဲ့တမာတိကိုခဏိကတမာတိလို့ဦးစင်းကသမုတ်တယ်ဟောပြီနော်ခဏိကခဏလေးပါဆိုမြေတောင်တစ်ခါလက်တလွဲလဲမရဘူးအဲ့ဒါအဲ့ဒီခဏကသုံးမရဘူးဘာဖြစ်လို့လဲအိန္ဒြေမပါလို့ဟောပြီနော်ခဏိကသမာဓိဆိုတာအိန္ဒြေမပါရင်ရပါမလားအေးဝရိယိန္ဒြေတတ္တဝရတ္တိန္ဒြေ
Wari ini, tadi ini, tamad ini, ari ini, liba ma bawa ni, yari tiada surah ro, biar orang dia mana mungkin. Ada tiada tuh dia surah, balu dalu mungkin. Tada wari tadi tamad, ari sedih lelonga segu, malu tan, koye takhana surah, nganai, senai, senanai, sanganai, ari takhana dua ma, mie awal ni dia logo, tiada tuh dia lu khawarre, khobila. Dahli be, ada homula, dimula, balai syok yo, bama muk dah be. Uzi siapa terbaru yang kacau, hobiyo, dibiyo, uzi yang orang lade, esemnya, tamari jogji je, ha. Uzi siapa terbaru yang terbaru pokok ada, mana lupa orang no, esemnya je jenis ni, tamari jogji je, uzi yang aje, oh, belu di pikom le. Tengah nama, panari pada tu tengok tak cinc, tapi mata do busuin. Tapi ni sih cuma dua hula, ada tila juga kor eh, tila sah tinggi ni ni aku tu dia aku cuma dua hula, ada tila juga, tila ni macam apa ni, tamari cuma dua mana, tamari macam apa ni, binya dua mana, ada semua jenis ni, tamari juga, oh, ada uzi yang bama membiar aku, abi no, berdua ma bama biar lu menyaruh bahu. Kau korang lo ang terjawa, hobi lah. Macam mana dia cubi dia, cuma macam jodoh dia si dia, jauh dia di sini yang lari, hobi lah. Biar cinta ni kama, macam biar ni, biar biar tu biar dia pergi di sini dia lari, ada di bawah di sana lari. Kau kama kau ni, internet di bawah di Facebook di bawah malau lah. Abi cintu bola lah, hobi lah. Dah udah ni ni leh sah biar awak mian aje boh. Hobi no, eh, dek cima, dek orang biu me bogo di bola abido, sinari budi asima galau asima tu kata baru bom laula, eh, ayu bogo di bola abi tu cina tu boja raba badu mama daun masih bahu, hobi lah, abi badu masih dale, ko masih badi, badu mama masih melom ne, ko miaru masih, apa bilol eh, udong, nadong, tidong. Hobi lah, dua dong, tiga dong, empat dong, baru mah abis si dale. Tu lenyung tu dia abis kaya lah. Tung yang kau pi, hobi no. Eh, ada jam lu sebab, hobi no. Ada lenyung tu ni, atau bangpi, beri mah ni apa mah? Kaujar le, zaman le raga type boy, abis mah le zaman le. Raga ni tu lai, drama ni tu apa? Hobi lah. Makanan ini malah raga ni tu lai, mana time le? Drama ni tu yang show nala, aw nala. Raga ni tu dia bukuri sien la, chan nala. Ini ada jam lo, do lusi tu ni lewat dia na beri dia bantu lo kau lo di. Miasa piya, senda do teja. Niang piya, apa piya le? Yang ni nak makan apa piya kalau beri di bantu doa bi, niang piya dia do teja si dia. Miasa piya dado tiensha si di dago, no asyeh ajau tadi dia ne kuga jawa, mimi ya tanrai nauye maraga ne dama ne sinai dama aku ne angju jawa, mimi tu suandalo miasa piya ya nau lay ne angju ne jangan adu ne jabilin, ada ingarada ni bangsi bimya tu, ya lue ya lue miamau bilu nai jawa di gong dari.